Hello အားလုံးပဲမင်္ဂလာပါဒီနေ့တော့အရင်ဆုံးဘာမှမပြောခင်ပေါ့နော်အမကိုမိတ်ဆက်ပေးခြင်းနဲ့အမကတော့အမတို့ဒီ England to Myanmar page က admin 4ယောက်ရှိရတဲ့UK adminဒေါက်တာနှင်းပေါ့နော်ဒီ England to Myanmar page မှာအမဘာတာဝန်ယူထားလဲဆိုရင် purchasing တာဝန်ယူထားတယ်ပေါ့နော်ဒီစနေတနင်္ဂနွေဆိုရင်အမရုံးပိတ်တဲ့ company ပိတ်ရက်လုပ်တယ်ဆိုရင်အမ shopping trip ပေးတယ်တနေ့ရက်တွေဆိုရင်တော့အမတို့ page မှာနောက်ထပ် admin အားလုံးပေါင်းပေါ့နော် admin စုစုပေါင်း4ယောက်ရှိတယ်အဲ့တော့အမကတော့အသက်အကြီးဆုံးပေါ့နော်အမပြီးရင်ဘယ်သူရှိလဲဆိုရင်ညီမလေး2ယောက်ရှိတယ်ကျောင်းသူလေး2ယောက်ပေါ့နော်ကျောင်းသူလေး2ယောက်ဆိုတော့အင်္ဂလန်မှာကျောင်းတက်နေတဲ့ကျောင်းသူလေး2ယောက်ရှိတယ်တယောက်ကတော့18နှစ်အရွယ်ပေါ့နော်18နှစ်တောင်မပြည့်သေးဘူးငယ်လေးလို့ခေါ်တယ်18နှစ်မပြည့်သေးဘူးပေါ့နော်သူကတော့ pre course တက်နေတယ်နောက်တစ်ယောက်ကတော့24နှစ်အရွယ်ဆေးကျောင်းတက်နေတဲ့ညီမလေးတွေရှိတယ်အဲ့တော့အဲ့ညီမလေးတွေကများသောအားဖြင့် message တွေပြန်ပေးတယ်ဘာလို့လဲဆိုတော့အမကျတော့အမအလုပ်နဲ့ကျတော့ concentration အရန်လောက်ရတာဆိုတော့အမကဒီ message တွေ customer message တွေကိုတနေ့ကုန်စိတ်ရှိလက်ရှိပြန်ပေးဖို့အမအတွက်ကအချိန်မရှိဘူးရန်ကုန်ဘက်မှာဆိုရင်အမတို့ delivery အမတယောက်ရှိတယ် delivery အတွက်ခန့်ထားပေးအမတယောက်ရှိတယ်မနက်နိုင်ထုံလို့ခေါ်တယ်ဒီ customer တွေကတော့မနက်နိုင်ထုံလို့ဘာလို့သိပါတယ်ဘာလို့လဲဆိုတော့ပစ္စည်းတွေရောက်ပြီဆိုရင်ဒီအမတွေနဲ့ဆက်သွယ်ပြီးတော့သွားယူရတာမို့လို့ပေါ့နော်အဲ့တော့ England to Myanmar page ကအမကတော့ owner ပေါ့နော်ဒီ page လေးကိုအမစပြီးထောင်ထားတယ်ထောင်ထားပြီးမဲ့ဝါသနာပါလို့လုပ်တယ်လုပ်ပေါ့နော်ပြောတဲ့အတိုင်းပဲအမအလုပ်ဒီအမက researcher ဆိုတော့ဒီ company မှာပေါ့နော်အမကိုပိုင် IT company လည်းရှိတယ်အမ client company မှာလည်းပဲအမက research and development manager ရာထူးနဲ့အလုပ်လုပ်နေရပေါ့နော်ဒီနေ့တော့အမကဘာလေးကို unboxing လုပ်ပြချင်တယ်လို့ဆိုရင်ဒါ LV ပေါ့နော် Louis Vuitton ရဲ့ဒါ speedy 30လေးအဲ့တော့ LV ကနေမှာထားတယ်ဆိုရင် UK အိမ်ကိုဒီလိုဘူးလေးနဲ့လာတယ်ပေါ့နော်ဒီလိုဘူးလေးနဲ့လာတယ်အဲ့တော့အထဲမှာ speedy 30ပါတယ်အဲ့တော့ကြည့်အောင်ပေါ့နော်အမဖောက်လိုက်မယ်အားလုံးပဲကြည့်အောင်အဲ့တော့ speedy 30ဆိုတော့အိတ်လုံးလေးတွေပေါ့နော်အိတ်လုံးလေးတွေလူတွေကြိုက်များတယ်speedy ကိုဘာလို့လူကြိုက်များလဲဆိုရင်ပစ္စည်းအများကြီးထည့်လို့စန့်လို့ပေါ့နော်အဲ့တော့ဒီမှာကြည့်ရအောင်အဲ့တော့ဒါလေးကိုဖောက်လိုက်တယ်ဆိုရင်ဒါ LV ဟာပြီးရင် LV မှာဒါ LV ပေါ့နော်ဒီမှာဒါလူမျိုးလေးပါတယ်လူမျိုးလေးပါတယ်ဆိုတော့ကြည့်ရအောင်ဒါလေးဖောက်လိုက်မယ်နော်အဲ့တော့ဒါ receipt ပေါ့နော် receipt ဒီဟာက LV ရဲ့ receipt ဒီဟာကဘူးလေးချစ်စရာလေးနော်အခုဟိုးရင်တော့ဆိုရင် LV ရဲ့ဒီအပတ်ကလေးတွေကအပြာရောင်နောက်ခံမှာလာတယ်ဒါကတော့အခုဒီတစ်အတွက်ပေါ့နော်အမတို့ Christmas လည်းနီးနေတဲ့အတွက် design အသစ်ဆိုရင် LV ကဒီကောင်ဖြူရောင်ဖဲကြိုးလေးတွေပေါ့နော်ဖဲကြိုးလေးမှာရွှေရောင်ဒီဖောင်းကြွစလုံးလေးနဲ့ LV လာအဲ့တော့ဒီ receipt ကဒါလေးကတော့အမ customer ကိုပေးမှာပေါ့နော်ဘာဖြစ်လဲဆိုတော့ခိုင်းဆိုရင်ပေါင်းပါတဲ့ပစ္စည်းတွေဆိုရင်တော့receipt ကလူတွေအများကြီးနဲ့ share ရမှာမို့လို့ receipt ကိုပေးရတာခက်တယ်ဒါပေမဲ့ဒါလေးကတော့လူကြုံနဲ့လည်းထည့်ပေးမှာပေါ့နော်ဘာလို့လဲဆိုတော့အရင်ဘက်ကသူကနောက်ကျတဲ့အတွက်အမတို့ပို့နေကြကကိုမမီရဲ့အတွက်ဒီတစ်ခေါက်လူကြုံရှိတဲ့အတုံးနဲ့အမထည့်ပေးမှာဆိုတော့တခါတည်းပဲဒါဟို custom လည်းဖြတ်စရာမလိုတဲ့အတွက်ပေါ့နော်လူကြုံကလည်းဒါလေးတပူးနဲ့တည်သွားပေးမှာအဲ့တော့အမဒီ receipt လေးပဲတခါတည်းထည့်ပေးလိုက်မှာပေါ့အဲ့တော့ဒီမှာဘာလေးလဲပါလေးဆိုရင် LV ရေးထားပါတော့ Thank you for shopping with Louis Vuitton. We hope you enjoy this purchase for many years to come. အဲ့တော့ဒါကောင်ကLV ရဲ့ thank you ဆိုတဲ့ကတ်လေးပေါ့နော်အဲ့ဒါလေးတစ်ခုပါမယ်ပြီးရင်ဒီကောင်က client copy address receipt ပေါ့နော် receipt လေးတစ်ခုရှိရယ် speedy 30 receipt ပြီးရင်ဒီကောင်ကတကယ်လို့ exchange နဲ့ return တွေပါလုပ်ချင်တယ်ဆိုရင်ပုံမှန်ဆိုရင်တော့သူက30 days exchange and return လုပ်ပေးရယ် LV ကို return ပြန်ဖို့အတွက် return ဒါကတော့ prepaid return label card ပေါ့နော် DHL ထုတ်တယ် prepaid return label card ပြီးရင်ဒါကဘာလဲဆိုရင်ဒါကဟိုလက်ဆောင်ပေးရဆိုရင်ဒီမျိုး gift တွေပါအတွက်ဒီမှာရေးဖို့အတွက် LV ကနေတက်အပိုပေါ့နော်အပို gift card လေးတစ်ခုထည့်ပေးထားတယ်အဲ့တော့ဒါလေးတွေအကုန်လုံးကအမဒီမှားတဲ့ညီမလေးကိုပေါ့နော်သူမှားတာဆို LV တွေမကောက်ဘူးသူမှားတာ Gucci ပါ Gucci လည်းရှိသေးတယ်အဲ့တော့အဲ့နှစ်ခုလုံးဒါသူ့အတွက်တီးတန့်ဝယ်ပေးထားတယ် receipt မို့လို့ဒီလိုမျိုး receipt လုပ်ပေးရတော့ဒါလေးရမယ်ပြီးဒီမှာကြည့်ဒီမှာဘူးလေးဖောက်အောင်เนาะဒီထဲမှာဒါ LV ရဲ့ cut လေးလာတယ်ထုံးစံတိုင်းဒီနှစ်အတွင်းမှာပေါ့เนาะဒီမှာကြည့်အောင်ရောင်လေးလေးတွေကအရန်ကိုဟို trans ဖြစ်နေတဲ့ပုံစံမျိုးပေါ့เนาะ Gucci ဆိုရင်လည်း Gucci ကသူ့ဟာလေးတွေရောင်ပြေးလေးတွေပါတယ်လို့ LV ကလည်းဒီမှာ LV ရောင်ပြေးလေးတွေနဲ့ဒီထဲမှာပါလဲဆိုရင်ကြည့်အောင်ဒီထဲမှာဟာ cut ကလေးတွေเนาะသူ့ရဲ့ cut လေးပါတယ်အမမခွာတော့ဘူးအဲ့တော့ဒီဘူးလေးကိုပဲဖွင့်ကြည့်မယ်ပေါ့เนาะဒါလေးကိုဖွင့်လိုက်မယ်ဆိုတော့ဒီလိုလေးပေါ်ကနေဆွဲလိုက်မယ်အဲ့တော့မဒီလိုလေးလာတယ်
အတွင်းမှာဒီကောင်က box ရဲ့အထဲမှာပါလဲဆိုရင် dust bag ဖုံးကာကို dust bag အိတ်ကလေးမကြည့်ပါအောင်ဒီလိုလေးတော့အလုံးလေးကဒီလိုလေးလာတယ်ဒီလိုလေးဆိုတကယ်တော့ဆိုင်ရနေဆိုရင်အမြဲတမ်းအဲ့အလုံးလေးတွေကအဲ့လိုအပြားလေးနဲ့လာတယ်အဲ့ဒါ speedy bag လေးတွေအကုန်လုံးဒီလိုပြားလေးတွေဒါခောက်ထားတာပေါ့နော်တချို့တွေဆိုရင်အမကဒီလိုမျိုးပေးလိုက်ရင်ရန်ကုန်ရောက်ရင်တချို့က complaint တက်တယ်အမက speedy bag ဆိုတာလုံးလေးဖြစ်တင်တာပေါ့နော်လုံးလေးမဖြစ်ဘဲနဲ့ speedy ကအဲ့လိုပြားကြီးဖြစ်နေပြားကြီးဖြစ်နေပေမဲ့ဒါသူ့ရဲ့ခောက်နီးပေါ့နော်ဒါဆိုင်ရပေးရဲ့ original အခုဗီဒီယိုထဲမှာတွေ့ရတဲ့အတိုင်းလဲ package ကပြန်မဲ့လာအဲ့တော့ဒီအပြားလေးကိုဒီလိုလေးဖြန်းဒီလိုလေးဟောချက်ချင်းရောအမmodel လေးပြထားလို့လုံးဖောင်းရောမဖြစ်ဘူးအဲ့လိုရှုံတွတ်ကြီးဖြစ်နေမယ်ပေါ့နော်ဒါပေမဲ့ပစ္စည်းထည့်လိုက်ရင်သူ့ဟာနဲ့သူတော့လုံးလာမယ်တကယ်လို့ကိုကပုံပေါ်ခြင်းနေဆိုရင်အဲ့ရမှာအမကတော့ suggestion အနေနဲ့ပေါ့နော်တပတ်အထဲမှာဒါလေးပါလဲဆိုရင်တစ်ခါလေသူ့ကျိုးခွေလေးပါတယ်ဒါသူ့ရဲ့strap ပေါ့နော် shoulder strap အဲ့တော့ဒီထဲမှာဘာရှိလဲဆိုရင်ဒါသူ့ရဲ့အိတ်ကလေးကတော့လေးပါမယ်အမဒီလောက်ကတော့ဒါတော့ဖောက်ချအောင်နော်အဲ့တော့ဒါလေးကတော့ပြီးဒီကောင်ကတခါလေသူ့အတွက်တော့တန်လေးနှစ်ခုပေါ့နော်တော့တန်လေးပါတယ်တော့လေးပါမယ်အဲ့တော့ပြန်ထည့်ထားလိုက်မယ်အဲ့တော့အထက်ကတော့သူကလုံးဝဟိုပါပဲပေါ့နော်ဘယ်လိုလဲဆိုရင် cotton ပဲပေါ့နော် cotton ဆိုချီသားပဲပေါ့ပြီးအထက်မှာ zip လေးတစ်ခုပါမယ်ထည့်လို့ရတယ်ဒီမှာပိတ်လို့ရတယ် zip လေးတစ်ခုနော်အဲ့တော့ဒီဟာလေးကိုပုံပေါ်ခြင်းနေဆိုရင်များတော့အဖြစ်အမဘာလုပ်လဲဆိုရင်စက်ကူပဲဖြစ်စက်ကူမဟုတ်ရင်အမကတော့များတော့ဖြင့်ပဝါလေးပဲဖြစ်တပတ်ကလေးပဲဖြစ်နည်းနည်းလေးကိုမဝစ်တော့တဲ့အင်ကြီးပေါ့နော်ကော်တန်သားဆွတ်ချေလိုမျိုးလေးအမပြည့်တင်းဖောင်းနေအောင်အထဲကိုထည့်လိုက်တယ်အဲ့လိုဖောင်းနေအောင်အထဲကိုထည့်လိုက်ရင်သူ့ဟာနဲ့သူပုံပေါ်သွားတယ်အဲ့ကြတော့လုံးလေးပုံပေါ်သွားတယ်ပေါ့နော်မဟုတ်ရင်တော့ဒီဟာဒီလိုပဲဖြစ်နေမှာဒီလိုကြီးဆိုဟဲ့အမအိတ်ကြီးကကျိုးနေတယ်မဟုတ်ဘူးအဲ့ဆိုင်ရလာကြဲကွာအိတ်တွေကအဲ့လိုဒီမှာအိတ်ကအဲ့လိုအရာပြီးအမဆိုရင်ဘာလုပ်လဲဆိုရင်ဒီတဲကိုအဲ့တပတ်ဖဲဖြစ်ပဝါလေးတွေပဲဖြစ်အသားကောင်းတဲ့အိလေးတွေတင်းနေအောင်ထည့်လိုက်တယ်ထည့်လိုက်ပြီးအမကဘာလုပ်လဲဆိုရင်hair dryer သိရမှာ hair dryer လေးကိုတအားပူကြီးမဟုတ်ဘူးအပူဖြော့လေးပေါ့နော်အပူပါလေး hair dryer လေးနဲ့မှုတ်ပြီးလိုက်တယ်အဲ့လေကြောင်လေသားရဲ့သဘောတော့သူ့ဟာသူပြန့်သွားတယ်စိတ်တော့ရှည်ရတာပေါ့နော်တပတ်လောက်ပုံပေါ်ခြင်းနေဆိုရင် speedy 30ဒီ17လက်မလောက်ရှိတယ်ဗောနော်17လက်မကြော်လေးရှိတယ်အဲ့ဒါကသူ့ရဲ့အလျာအမြင့်ဆိုရင်9လက်မ10လက်မလောက်ရှိမယ်ဒါကသူ့ရဲ့အမြင့်ဗောနော်အဲ့ဒါ speedy 30အဲ့တော့အမဘာပြောမလဲဆိုရင်ပြီးဒီကောင်ကဒါ monogram canvas မှာဒီleather သားပေါ့နော်အဲ့တော့အမအနေနဲ့ personally ဆိုရင်တော့နောက်တစ်ခုရှိရတော့ Damier Abin မှာလုံးဝ treated leather အညိုရောင်လေးပေါ့နော်အဲ့လို leather အညိုရောင်လေးနှစ်မျိုးလာတယ်အဲ့တော့များသောဖြင့်ဒီအကျန်းခံခြင်းတဲ့သူဆိုရင်တော့အညိုရောင်လေးကိုဝယ်သင့်တယ်ပေါ့နော်ဒီဟာလေးကကျတော့လှတယ်ဟို LV monogram canvas တော့ LVဆိုတာလေးကလည်းပဲပေါ်နေတယ်လှတယ်ပေါ့နော်ဒါပေမဲ့တခုရှိတာဒီ leather သားလေးတွေကကြာရင်ဝါကျင့်ကြီးဖြစ်သွားတတ်တယ်အဲ့လိုဝါကျင့်ကြီးဖြစ်သွားတာတို့ဒါမှမဟုတ်မိုးရေတဲ့အသွားများတဲ့အခါဆိုရင်rain drop ပေါ့နော်မိုးရေစက်ကြဆိုရင်တချို့ leather တွေနည်းနည်းကွက်တတ်တယ်ဒါသူ့ရဲ့ဒီ leather တော့ဘယ်လိုလဲဆိုရင်ဒါ untreated leather လို့ခေါ်တဲ့ပုံမှန် leather raw leather လို့မျိုးပေါ့နော်အဲ့လို leather တွေကိုတပြေးညီတဲ့ဝါရာလေးကိုတပြေးညီတဲ့အရောင်နည်းနည်းဟောင်းသွားတော့ဝါမှာပဲလေအဲ့တော့ဝါရာလေးကိုတပြေးညီတဲ့အရောင်ဖြစ်နေဆိုရင်ဘယ်လိုမျိုးသုံးလို့ရလဲဆိုရင် leather protection spray လို့ခေါ်တယ် leather တွေကိုကာကွယ်တဲ့ဒီ protect လုပ်တဲ့ spray လေးကိုဖြန်းပေးလို့ရတယ်ဒါမှမဟုတ်ဖြန်းပြီးတော့ cleansing ပေါ့နော်အဲ့လိုမဟုတ်ဆိုရင်ဒီလက်ကင်တဲ့နေရာကြီးတစ်ခုပဲဝါချင်းမဲကြီးဖြစ်သွားမှာစိုးရင်ပေါ့နော် leather protection spray ဖြန်းလို့ရတယ်အမစီမှာဒီမှာ example ဒါလေးရှိတယ်တခါလေးပြလိုက်မယ်ပေါ့နော်ဒါလေးရပါလဲဆိုရင်ဒါအမဝယ်ထားတာဒါ leather care kit လို့ခေါ်တယ်အမေဇုံကနေဝယ်လို့ရတယ်ဒီလိုမျိုးပေါ့နော်သူကဘာလို့လဲဆိုရင် handbag တွေမှာလည်းသုံးလို့ရတယ်ဖက်နက်ရှူအကုန်လုံးပေါ့နော်အဲ့တော့ဒီထဲမှာဆိုရင်ဘာလေးပါလဲဆိုရင်သူ့အတွက်ကကြောညာကလေးဖြစ်သွားအောင်မယ်ဒါကတော့အမသုံးတာပေါ့နော်အဲ့တော့ဒီထဲမှာဆိုရင်ဘာရှိလဲဆိုရင်ဒါသူ့အတွက်တီးတန့်အဝတ်လေးရှိတယ်ပြီးရင်ဒီမောင်တာလေးရှိတယ်ပြီးတော့နှစ်ခုလာတယ်တစ်ခုကဘာလဲဆိုရင်တခုက leather cleanser လို့ခေါ်တယ်ပေါ့နော် leather cleanser လေးဖြန်းပြီးတော့ဒါလေးကိုဒီပါလေးနဲ့ပေါ့နော်ဒီဖော့လို့ဟာလေးနဲ့ clean လုပ်လိုက်မယ်အားလုံး clean ပြီးပြီဆိုရင်ပြောင်းတုပ်ပြီးရင်ဒါဘာလို့ခေါ်လဲဆိုရင်protection screen ပေါ့နော် leather conditioner လိုမျိုးသူက
production screen ကိုထပ်ပြီးအပေါ်ကနေတုံးလိုက်တယ်ဆိုရင် raindrop တွေပါလေကာကွယ်ပေးတယ်အမကတော့ဒီဟာလေးနှစ်ခုကိုများတော့အပြင်အမရဲ့အိတ်ကလေးတွေအတွက်ပေါ့နော်အမစင်မှာလေအမကိုပိုင် handbag collection လေးတွေရှိတယ်နောက်ချိန်ရတဲ့ခါကျရင်ပြပေးမယ်ပေါ့နော်ဝယ်ရခတ်သွားတဲ့ handbag လေးတွေအမကကျတော့ဒီ designer ပစ္စည်းတို့အင်ဂျီတို့ဘာလို့လုံးဝကိုဝါသနာပါလို့လုပ်တဲ့အလုပ်ပေါ့နော်အဲ့ဒါမို့လို့ချို့ကလည်းမေးတယ်အမယာဒူအမပြေစုံမှုနဲ့မပညာရေးချင်းနဲ့ပေါ့နော်ဘာဖြစ်လို့ဒီလူမျိုး online shopping page ကိုထောင်လဲလို့မေးရင်အမတော့လုံးဝ simple answer ပါအမဝါသနာပါလို့ဒီလိုလုပ်တယ်ဒါအပြင်မှာတကယ်ရင်းနှီးရလူတွေဆိုရင်သိပါတယ်အမအဆင့်အတန်းဒီဘလို့အနေထားဘလို့အခြေအနေမှာရှိရဲဆိုတာအဲ့တော့ဒါလေးကိုဒီ speedy ဒီပေါင်1000ပေါ့နော်ပေါင်1000ပေါင်1000ဆိုရင်မြန်မာငွေ320ဆိုတာအဲ့အရင်ပေါ့နော်320ရှိရရန်ကုန်ရောက်ဆိုရင်20ကျော်ကြမယ်ပေါ့နော်21ကြမယ်22ကြမယ်တချို့တွေဆိုရင်23သိန်းစင်ကာပူဘတ်ဆိုရင်နည်းနည်းလေးပိုဈေးကြီးရအေးရှာအဲ့တော့ဒါကိုနော်ဒါကိုအဲ့လောက်ဈေးကြီးမဝယ်ချင်ဘူးဒါပေမဲ့ speedy လိုမျိုးစင်ပြီးဝယ်ချင်တယ်ဆိုရင်မနောက်တစ်မျိုးပြမယ်ဒါပါလဲဆိုရင်မကြည့်ဒါက Versace ရဲ့အိတ်ဒီဒါလေးက site ကြီးပေါ့နော် site ကြီးဆို speedy 30နဲ့ site တူပဲဒီမှာကြည့်ပါအောင် speedy 30နဲ့ဒါက site တူပဲနော် site တူပဲဒါလေးကဖောင်းဖောင်းလေးဖြစ်နေဆိုအမပုံချအောင်အဲမှာဘာလေးထည့်ထားလေးကြည့်အောင်ခွက်ကိုအမတို့ကြည့်အထဲမှာပဝါလေးထည့်ထားတာတွေ့လားပဝါလေးထည့်ထားတော့ပုံကတောင့်လေးဖြစ်နေတာပေါ့နော်အဲ့လိုမျိုးတကယ်လို့ခါကျရင်ကိုကဒီဟာလေးကိုအပြင်သွားမယ်ကန်ချင်တယ်ပို့အိတ်ကြီးတွေကပြကြီးချက်ကြီးဖြစ်နေရဆိုရင်ထည့်မဲ့ပစ္စည်းကလည်းနည်းနည်းလေးထည့်ချင်တာဘယ်လိုလဲဆိုရင်ကိုကပတ်စံအိတ်ကလေးနဲ့တယ်လီဖုန်းလေးပဲထည့်ချင်တာဒါပေမဲ့ပတ်စံအိတ်နဲ့တယ်လီဖုန်းလေးပဲထည့်တဲ့ခါကျတော့အိတ်ကြီးကအဲ့ဒါဘာမှမရှိတော့အိတ်ကအဲ့လိုပြကြီးဖြစ်ရုပ်ဆိုးတယ်ဆိုရင်အမလိုမျိုးပေါ့နော်ပေါ်ဝါလေးပဲဖြစ်ဒါမှမဟုတ်ဖုန်းလေးတွေပေါ့နော်ဖော့လိုမျိုးလေးပဲဖြစ်အဲ့ဒါလေးကိုပြလိုက်လေးခံပြီးတော့မှအဲ့ဒါကိုဒီထဲမှာကိုထည့်တဲ့ပစ္စည်းနည်းနည်းပေါ့နော်ကိုကတော့နည်းနည်းဆိုရင်နည်းနည်းလေးပဲပေါင်းထည့်လိုက်ဒါပေမဲ့ကိုယ့်ကလေးအားလို့ပေါ့လေးနဲ့ဖောင်းလေးဖြစ်နေတာပေါ့အဲ့တော့အမစီမှာဒါဆိုရင်30ကျော်ဒါ LV ရဲ့ speedy တော့ဒါလေးဆိုရင်ဘယ်လောက်ပဲကြာမယ်ဆိုရင်10သိန်းကျော်ပဲကြာမယ်ဒါဒီVersace ရဲ့ speedy ပုံစံပေါ့နော်တကယ်တော့ပုံမှန်ဆိုအဲ့လို speedy ဘက်လေးတွေအရန်ခစ်စားတယ်ဆိုတာခစ်စားတာထက်ကိုမှသူကဘယ်လိုလဲဆိုရင်အမြဲတမ်းရှိနေမဲ့ style လိုမျိုးပေါ့နော်အမြဲတမ်းရှိမဲ့ဘယ်တော့မှdesign အောက်မသွားတဲ့ design လိုမျိုးပါဆိုတော့ तू ကဘယ်လိုခေါ်လဲဆိုရင်သူတို့ရဲ့ signature design တွေပေါ့နော်signature design တွေဒီဒါမျိုးတွေဒီဘယ်တော့မှခစ်အောက်မသွားတော့ design တွေပေါ့အဲ့တော့ဒီဟာကို30ကျော်မဝယ်ခြင်းဘူးဆိုရင် alternative cheaper option အနေနဲ့ဈေးသက်သာတဲ့ option အနေနဲ့ပါရှိတယ်ဆိုရင် Versace ရဲ့ဒီကလေးတွေဝယ်လို့ရတယ်ပေါ့နော်ဒါဆိုရင်တဝက်กว่าတယ်ဈေးကထက်ဝက်กว่าတယ်အဲ့တော့ဒါလေးဝယ်ပြီးတော့ကင်ကြည့်လိုက်မယ်ကင်လို့မှကိုနဲ့အကယ်ပဲအသုံးတဲ့တယ်ဒီလို design မျိုးလဲကြိုက်တယ်ပစ္စည်းလဲကိုကမြထည့်တယ်လူမျိုးဆိုရင်တော့အဲ့တော့ LV ကိုနောက်တစ်ဆင့်အနေနဲ့ထပ်ပြီးတော့ဝယ်လို့ရတယ်ဒီ Versace ရဲ့ဒီအကလေးတွေကလည်းခစ်စားတယ်ဘာဖြစ်လို့လဲဆိုရင် तू ကအယောင်ဘာမနော်မိုနိုတုံးလို့ခေါ်တယ်တယောင်နဲ့ကဘာမှကောင်းလဲဆိုရင်တယောင်နဲ့အင်ကြီးအဝတ်စားဘာနဲ့ဝတ်လိုက်တယ်ပေါ့နော်ကိုဝတ်တဲ့အင်ကြီးအဝတ်စားကိုတိတ်ပြီးတော့မိုနိုတုံးကရွေးစရာမလိုဘာလေးနဲ့ဖြစ်လိုက်တယ်ဒါဆိုရင်တော့နည်းနည်းပြီးဒီ monogram လည်းပဲဒီ LV ရဲ့ဒီ canvas ကလည်းပဲဒီအညိုလေးဆိုတော့ဘာလေးနဲ့ဖြစ်လိုက်ပါတယ်ဒါပေမဲ့ခါကြရင်ဘယ်လိုလဲဆိုရင်ဒီလိုမျိုးပေါ့နော်ဘယ်လိုလဲဆိုရင်အညိုရောင်လို့ဒီမျိုးလိုချင်တာမဟုတ်ဘူးကိုကြိုက်တဲ့အယောင်လေးကအနက်ဖြစ်တို့အနီတို့ဒီလိုမျိုးအယောင်ဆိုရင်တော့ Versace ကဒါမျိုးလေးဆိုရင်သူ့မှာအယောင်မျိုးစုံလာတယ်အပြာလာတယ်ပန်းရောင်လာတယ်အနီရှိမယ်အနက်ရှိမယ်အခုနောက်ပိုင်းဆိုရင်အသားရောင်ဖြောလေးပန်းစီရောင်လိုမျိုးပန်းစီရောင်မဟုတ်ပဇွန်စီရောင်ဖြောလို့ဟာမျိုးလေးလည်းလာတယ်ဒါဆိုရင်တော့နီညိုရောင်ရှိရပေါ့နော်အဲ့တော့ဒါလေးတွေကိုalternative option အနေနဲ့ဒါလေးတွေဝယ်လို့ရတယ်အဲ့တော့ဒီဟာကိုခရီးသွားမယ်ဒီအိတ်ကြီးကိုဘယ်လိုတယ်မလဲဆိုရင်ထုံးစံအတိုင်းပဲအခုနလာတဲ့အတိုင်းပဲပေါ့နော်လာတဲ့အတိုင်းပဲဒါကတော့သူ့ကြိုးလေးပေါ့နော်ဒါသူ့ရဲ့ leather strap ဒါ leather strap သူ့ကြိုးလေးကိုအမပြန်ထည့်ပေးလိုက်မယ်သူ့ကြိုးလေးကိုပြန်ထည့်ပေးလိုက်မယ်အဲ့တော့ပြီးရင်သူ့အတိုင်းပဲပေါ့နော်ပြန် zip ကိုပြန်ပိတ်လိုက်မယ်ပြီးရင်သူ့အတိုင်းပဲသူဘယ်လိုလာလဲဒီလိုမျိုးလေးခောက်လာတယ်ဒါဒီ LV ရဲ့ဆိုင်ကနေပို့ပြီးဆိုရင်ဒီလိုမျိုးအခောက်လာတယ်
အဲ့တော့အများအားမဲ့ဒီလိုမျိုးတွေခောက်လာတယ်ဆိုရင်ဟဲ့အိတ်ကြီးရခောက်ပြီးလာတာပဲလို့ပါတော့ဟုတ်အဲ့ဒါဆိုင်ကိုကဒီလိုမျိုးဒါသူ့ရဲ့ခောက်တဲ့ပုံစံပေါ့နော်တကယ်ဒီပစ္စည်းတွေတုံးနေတဲ့လူတွေဆိုရင်လည်းပဲသိပါတယ်ဒါဒီအမတို့ခောက်ပြီးလိုက်တာမဟုတ်ဘူးဆိုင်ရလာကြတဲ့ဟိုကဒီလိုပုံစံနဲ့လာတယ်အဲ့ဒါဆိုရင်တော့ဒီနေ့အတွက် review လေးအမဒါလေးပဲပေါ့နော်အားလုံးပဲကြည့်ပေးတဲ့အတွက်ကျေးဇူးပါဒီ review လေးတွေကဒီညီမလေးတို့အတွက်သုံးတဲ့တယ်ဆိုရင်အမတို့ page လေးကိုကူညီတော့အပြင် like and share လေးတွေလုပ်ပေးပါအောင်เนาะအဲ့ဒါဆိုရင်တော့အားလုံးပဲကျေးဇူးပါ